ထရောင်မှာရှိတယ်နတ်သမဟုတ်မဲတော့ဗမာတွေမကောက်ထိုင်းနေပါယုံကြည်ကိုးကွယ်နေကြတယ်ယုံကြည်ပါကိုးကွယ်ပါဒါကိုယ့်ရဲ့စိတ်ကြိုက်ကိုယ့်ရဲ့လွတ်လပ်ခွင့်ပဲဒါဒါပေမဲ့ရုပ်ရှင်ကရိုက်နေကြတဲ့သူတွေရှိတယ်ကိုညာနဲ့ရုပ်ရှင်ကဆိုပြီးတော့သာသနာပြုတယ်ဆိုတဲ့အတုံးထုံးတွေတွေ့နေရတယ်သာသနာပြုလုပ်ငန်းမှာဒါသူတို့အားပေးကူညီနေတယ်သာသနာပြုလုပ်ငန်းတွေလုပ်နေတယ်ဆိုတာမျိုးတွေ့ရတယ်ဒါသာသနာပြုတာမဟုတ်ဘူးနတ်သမိုင်းကရိုက်တယ်ဆိုသာသနာပြုတာမဟုတ်ဘူးသဒ္ဒနာပြုတယ်ဆိုတာမြတ်စွာဘုရားရဲ့တုတ်ဝီနီအပိဓမ္မာပဲပြီးတော့လေးလာကြောင်ချတယ်ဖောလိုက်ရလိုက်ပတ်စံအဲ့ဒါလေးကို150ကုန်တာကဘယ်နေရာမှာအတုံးချရမလဲနောင်ခီးသွားလို့ရမလားဒီရုပ်ရှင်ကားလေးတကားအတွက်ပဲလားမဟုတ်ဘူးဗျာဒီဇကားကမြမမြမရှိတဲ့စိတ်ရောကြီးတယ်ပြီးတဲ့အခါမှာအဲ့တမောအစီး60ကျော်မြမနိုင်ငံအောင်ကျော်ချင်းပြီးတဲ့အခါမှာအဲ့တမောတွေရနဲ့မြဝကျုံးမှာသွားတဲ့အခါကျတော့တပည့်တော်အဲ့တမောတွေနဲ့ပဲနေခဲ့ရတာဗျာအဲ့တော့လည်းပဲစုံကြီးစာကြီးအေယာဝီနဲ့တွားခဲ့ရတာတွားခဲ့တော့အဲ့ဒီပုံမှာဖြစ်နေတဲ့ခုနပြောသလိုဘက်ကညက်ပြည့်ဒီဘက်ကညက်ပြည့်အဲ့ဒီသဘောကြီးနဲ့တပည့်တော်ကအဲ့ထက်မှဖြတ်တန်းရတယ်ဘဝတခါအဲ့ဒီသဘောနဲ့ပဲတပည့်တော်ရောက်တဲ့မြို့တွေမှာနေခဲ့ရပြီးတော့တွားလာရတဲ့အတွေ့အဲ့ဒီသဘောနဲ့ပတ်သက်တဲ့ဇလန်ဇက်ွက်တရားဒီအေယာဝီခေါ်အေယာဝီဆိုတာငကားခေါ်ပါတယ်အဲ့ဒီငကားရဲ့လမ်းကြောင်းပေါ်မှာတပည့်တော်တွားခဲ့ရတဲ့အတွေ့အကြုံဆုံးလို့အဲ့ဒီရဲ့ဘဝတွေဖြစ်စဉ်တွေအမတော်မြန်တဲ့လေအကြောင်းတွေကိုတပည့်တော်အဲ့တမောကြီးနဲ့ဥတည်ပြီးရိုက်တာပါဗျာ။နောက်ပြီးတော့လည်းစိရောချင်းရထားတဲ့တမောဆိုတာလူတိုင်းမသိတဲ့အတွက်တပည့်တော်ကနောက်ဆုံးစစ်အဲ့တော်ကိုတပည့်တော်ကချိုးပြီးတော့ဒီဇကားနဲ့အဲ့တမောနဲ့ပဲတကယ်ကြကြနာနာနဲ့တပည့်တော်မြေဝကျုံပေါ်အစုံစံဒီတမောကြီးနဲ့ဆင်းမယ်သွားမယ်။တပည့်တော်ရောက်ခဲ့တဲ့နေရာတပည့်တော်လောက်ခဲ့တဲ့နေရာဒီမှာတပည့်တော်ဓာတ်ကိုရိုက်ရိုက်ပြီးတော့စာအုပ်နဲ့ဒီဇကားနဲ့တခါရရှိတွဲသွားမှာ။ဘုရားရှင်အလုံးကကြီးရဲ့စခရစ်တီရောကျွန်တော်ဆွဲပြီးသားလား။ဗျာဒကာကြီးကတည်းကအဲမှာစကရစ်ဖြစ်နေလို့မြင်ရတယ်အခုဒကာကြီးပြောနေတာကဟောသူကဘယ်တော့မဟုတ်တာဘုန်းကြီးတော့ဝယ်ရမယ်ဗျာအခုမှဒကာကြီးက connection မရှိဘူးဟုတ်ပါဘူးဗျာတပည့်တော်ရိုက်တာကအားလုံး၅နှစ်ကျော်ပါပြီအေးလေး၅နှစ်ကျော်မှာအခုစား video camera နေနဲ့ထားတာလားဘယ်လိုလဲဟိုတိတ်တင်နေထားတာဘယ်လိုထားလဲဟမ်ဒကာကြီးရိုက်မှာဒကာကြီးရိုက်ထားဟုတ်ရိုက်တယ်ဒါကတော့သူရိုက်ထားတာတမဒါကြီးက9နှစ်ကျော်ရိုက်ထားတဲ့ဥစ္စာကိုပြန်ပြီးတော့ထဲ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 ဟုတ်တယ်ဟုတ်တယ်ဥစ္စာမှာဟာ10လုံးရှိတယ်ဥစ္စာမှာတဘောအလုံးဓာတ်ကြီးအကုန်လုံးဥစ္စာသိမ့်လာတယ်အဲ 4K နော်တမန်မဟုတ် 1K 5K လည်းပါတယ်ဟုတ်ပါဘူးဒါကိုဥစ္စာလက်ခံတယ်ဒါပေမဲ့9နှစ်ကျော်ကာလအတွင်းမှာရိုက်ထားတဲ့ဟာကြီးကဆက်ဆက်မှုမင်းသားမင်းသမီးရဲ့ uniform သူခုနဲ့တကွချိတ်ဆက်မှုဒီကြားစင်းနာတော့ဥစ္စာလွယ်လွယ်လေးတော့မပြောနဲ့ဒါကြီးရကြောင်းကြောင်းလုံနေရလဲရှိမှာပေါ့ဒကာရောအနေနဲ့အဲ့ဒါလေးတွေတစ်ခုနဲ့တစ်ခုအခု9နှစ်ကျော်6နှစ်မှာဇက်အိမ်ဘယ်လောက်ပြီးသွားပြီလဲ60တပိုင်းမှာ18တပိုင်းနဲ့ကျန်တော့အေးအဲ့ဒါပြော18တပိုင်းဘယ်တော့ပြီးမလဲအဲ့ဒါလေးလည်းကျုံအဲ့ဒါတပိတော့တစ်ဘက်ကိုတစ်ခါဟောရတဲ့ပတ်စံနဲ့ရတော့နဲ့ရရတဲ့ခါကျတော့ကန့်တတ်တော့မရှိပါဘူးခင်ဗျာအခုကမြန်မာနိုင်ငံမှာပထမဦးဆုံးသောကျော်ဟင်းကျော်ပဲတော်ပါဒီနေ့ဟောဆေးကူရတယ်ရုပ်ရှင်ရိုက်သွားတယ်တမိုင်းတော့ဟုတ်တယ်နော်အဲ့ဒါကြောင့်ဘလူးမန်းရှိမှမဟုတ်ဘူးတချို့မှာပဲကောင်းနေဘလော့ရင်းနေဘလော့ထောင်လိုက်တယ်အာဘလူးသူခေကတော့ဘလူးလဲဘာလို့ခင်ဗျာထွန်းတော့ဘလော့ကုံနေတဲ့ဒီတကားမှာကျော်သူကဘယ်ကားကဘလော့ကုံနေတဲ့ဆိုတဲ့သမိုင်းနေနေသူကကျော်ရင်းကျော်ဖေးဘူးဥစ္စာနဲ့ပဲလောက်တာအခုသိမ်းဘလော့တော့ကုံသားပြီလေတပည့်တော့3200ပြီဖို့ဟုတ်တယ်ဟိုမနေ့လားအဲ့ထဲမှာပါတယ်ဟောအဲ့တော့ခုနကဟိုညကြားထဲကဖြတ်မိကျင်တာတခါကြီးသွားတော့မောင်ကန်တို့တွေ့ခဲ့ရတယ်စက်ကောမခစ်ကစက်တီးရကျောက်တီးရစီသေးလားဖရားအောင်မှာစပီရ400နဲ့4000အရှိရှိပြီးတော့54ဒီကျဲတယ်ဆိုတော့ဒီမှာအဲ့ဒီရှင်ဘုံဖရားအောက်ကြီးရတယ်ဒီမှာဥစဉ်ပမန်းတော့စိတ်ဝင်စားပါဘူးဒီတက်ကြနဲ့လှုပ်တယ်ဥစဉ်တော့မကွေးစနဲ့မြတ်တော်ကဒီမှာဘေးဝိုးတခါကြီးရဒီမှာဒါရီအစိုးဥစဉ်တော့ကြပါ$1ဘာမှမတူအဲ့လာပြီးမှရှိတဲ့ရင်းနဲ့ဒီစက်စက်တော်ရပါလေရှင်သက်တော်ပါဦးဒီမြတ်စွာဘုရားကျင်းခဲ့တဲ့ဥစ္စာခရိယန်ရှိတယ်ပေါ့တကယ်ရှိရင်တသဆိုဆွေးလောက်ပါပြီတပ
တော့အဲ့ဒီရုပ်တွေကိုလောက်ထားတယ်ဗျာအေးတွေ့တယ်တပည့်တော်စကားရဲမှာထည့်ထားတယ်အေးအဲ့ဒါလေးလည်းတွေ့တယ်ရေနဲ့အားနဲ့တွန်းတယ်တွန်းတဲ့ဥစ္စာနဲ့ဘိန်းတက်လက်ပြားလဲတယ်လဲပြီးတော့အဲ့ရက်တွေပူလီအလဲတိုင်းကနေပါရှေ့မှာရှေ့တက်တွေကိုထုတ်ရှားစီတယ်ဆိုတော့အဲ့ဒီဥစ္စာတပည့်တော်လောက်ထားတယ်ဟိုစက်ကဟိုအမှန်စက်ကောမှခေကပုံစံမျိုးလေးစကောရန်ဒီပေါ့ဗျာစကောမှလည်းဆော်တယ်အင်းစကောမှလည်းစောတယ်ဗျာစကောရံဒီပါယောမ920ပါဗျာအဲ့တော့ဂိုင်းနဲ့တီးမှခုရက်ကိုဘယ်ရက်လောက်ကိုဒီညနန်းနွယ်စကားပြီးမလဲတပည့်တော်အခုခေါ်လိုက်ရဲလဲဆိုတော့အခုစနေနေ့ရိုက်ဖို့အတွက်ကိုတပည့်တော်ဒီနေ့အမှန်မှဒီနေ့လို့ဆိုရင်တပည့်တော်အနည်းဆုံး3သိန်းကျော်ရတယ်ဗျာဘုံမှန်က2သိန်းကျော်ရတယ်အဲ့ဒါဆိုရင်တပည့်တော်ကအဲ့ဒီတရက်ကိုအနည်းဆုံး3သိန်းနဲ့တွက်ရင်35ဆို35ဒီနော်ငါကပြောတရက်ကို300လောက်ကုန်တယ်လို့ပြောတယ်ဟုတ်အဲ့ဒါကြိုက်တာဟုတ်ဗျာဟုတ်ကြိုက်တာဟုတ်အခုစားကြတော့ကြိုက်တဲ့ချက်ကတော့အဲ့လောက်ပုံနေလीဒါအစားစားပေါ့65သိန်းနဲ့ရှိရဲ330တော့အောက်တော့မကြဘူးဗျာတပည့်တော်လူ200ကျော်ရိုက်တာဟုတ်200ကျော်ဆိုတော့တရုတ်ဆောင်တွေတပည့်တော်ဒီပတ်စံတပည့်တော်တတ်နိုင်တဲ့ဘက်ကလည်းပေးရသေးတယ်လीအဲတောက်တကဆက်မှုကြတော့လဲကင်မရာနဲ့ဆိုင်မီဆက်ဂျန်ဒီယာအားလုံးတပည့်တော်ရှိပါမလုလို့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 ညနေပြန်သွားရင်တပည့်တော်ဆိုင်လေးနဲ့ပတ်စံထည့်ပေးလိုက်တာဗျာတပည့်တော်ကငါတမင်စားနေတဲ့ငါလောကသားတွေအလုံးမရှိဘူးငါသာစားနေနိုင်တာငါတပည့်သားကြီးတွေဘယ်လိုစားကြမလဲဆိုတော့စိတ်နဲ့တပည့်တော်အဲ့ဒါခေါ်ပြီးတော့လူစုကြီးရိုက်တာပါဒီကကြီးရေရုပ်ရှင်ကညာနဲ့နေကလို့မခေါ်ဘူးတဲ့မြေငယ်ကလို့ခေါ်နေတယ်ဟုတ်တယ်အဲ့ဒါကတပည့်တော်ကပြောပြလို့ပေါ့ဟင်သူတို့အဲ့ဒါသူတို့ကအမြန်တမ်းနေရောလာတောင်းတာဖေကတပည့်တော်မပြီးတော့တပည့်တော်ကိုအဲ့လိုပြောတာပါအေးအဲ့ဒါအခုညာနဲ့နေရပြီလားကြောက်ပါပြီဖေကဘယ်လိုလဲဘယ်လိုဘိုးတော်ဖေကမှအရက်တူပါဖေကဟုတ်ရောက်လာလို့ဘိုးတော်ဖះမှာတပည့်တော်အမတော်ညာနေတော့သွားအပ်ပြီးပါပြီ။အင်းနာမည်ကအပ်ပြီးတော့လေသူ့နာမည်လည်းမပေးသေးဘူး။ဘာလို့လဲဆိုတော့တပည့်တော်ကစောင့်နေတာအမတော်ညာနေတဲ့ကိုပွားဒါပေမဲ့ရုပ်ကတူပေမဲ့စိတ်ကခဲရင်းပါလိမ့်မယ်ဖះ။အခုမှသူ့ကိုတက်တက်လို့စားခိုင်းတော့ပါခန္ဓာကိုယ်တန်ရှင်းမှုတွေရဲ့စိတ်ကတန်ရှင်းမှုတွေဖြစ်အောင်လို့လုပ်ပါတယ်ဖះ။အဲ့ဒီအတွက်ကြောင့်နာမည်မပေးဘူးဒါပေမဲ့အမတော်ညာနေတဲ့ကိုပွားငါနဲ့ပြည့်ပြောထားတဲ့အတွက်ကြောင့်ဗကြံပြီးရင်ရောက်ပါလိမ့်မယ်ဆိုတော့ရောက်လာတဲ့အတွက်အဲ့ဒီအမတော်ကိုยกเส้นในไอ้ตัวจองอัดပါတယ်ไอ้ตัวจองอมรวิสาเสียเนี่ยอวิสาမျိုးပြင်ပမှာဝတ်ပြီးย้ายไปด้วยติงงานตองดุโกยติงงานตองดุဝတ်ခွင့်ပြုပါဆိုပြီးတော့အဲဘိုးတော်ပြောင်းมาตั้วခွင့်တောင်းထားတယ်ဗျာခွင့်တောင်းပြီးတော့มาသူ့ရဲ့မောင်နှံ9ဖော်ဖြစ်တဲ့ဘဝအတိတ်က9ယောက်ကိုဒေဆုံมาဖះအောင်တဲခဲ့တဲ့အတွက်ကြောင့်ไอ้ဒေဆုံมาဖះมาလဲ9ယောက်ကိုตั้วอัดပြီးပါဗျာအဲ့လိုဟာပြောပါအဲ့လိုအစီအစဉ်သွားပါတယ်အရှင်ဘုရားရဲ့အကြောင်းมาဒီပြီးတော့နေအရှင်ဘုရားကိုဒီပြီးတော့ရှောက်ပါမှာလीအဲ့ရှင်မြခွင့်ပြုမှာတပည့်တော်ဒီတော့ဒီဆက်လို့ရအဲ့တော့တပည့်တော်ဝင်းင်းနဲ့ညီအောင်တပည့်တော်ကအခါခါသိန်းကိုစောင့်ရှောက်တယ်ဗျာစောင့်ရှောက်ခြင်းကကိုယ်လက်ကျမ်းမှာပါတယ်နောက်တော့လည်းတပည့်ပါလဲစိတ်ဒုက္ခဆိုရအာမသိမရှိဘူးဗျာနောက်ကြောက်ကြဆွေးမှုလည်းသိမရှိဘူးဗျာတပည့်တော်ရဲဝံ့တာရင်ဆိုင်နေတယ်ဘာလို့တပည့်တော်ဖြတ်တန်းနေတာအခုမျိုးတန်းအောင်ထိုင်နေရတာအစတော့တပည့်တော်ကမိပေါက်ကြည့်ပေါက်ထဲမှာနေရတာအမတမတော့ကကြည့်ပါတယ်ဘယ်လိုမိပေါက်ကြည့်ပေါက်စစ်ဖေးတဲ့နေရာဟုတ်ခင်ဗျာဒီအပြစ်ဟိုကဟိုအပြစ်ဒီအခါဒီအလန်းကြီးဆက်မိရှုဟိုရင်တော့ပြောတာ2021 2020တော့ကနေကြော်ခဲ့ရပြီလေကြော်ခဲ့ရတော့အခုချိန်မှာတပည့်တော်ကဘဝတိတ်နဲ့ပြန်ကြည့်မှဆိုရင်ရန်ကုန်မြို့ရောက်နေပြီလေအဲ့တော့ရန်ကုန်မြို့ဆိုတာနေ့ညမိပေါက်ကအားနေသွားပြီလေကာလအကြောင်းတစ်ခုကြောင့်လာကြုံရတာအဲ့တော့ကြောင့်တပည့်တော်ဒီချိန်မှာပို့ပြီးတော့အဲ့ဒီလောကရံကိုဖြတ်သန်းလာလို့ဒီလိုအေးချမ်းနေနိုင်တယ်လို့အခုစားတကကြီးရိုက်လာအခုနောက်ကောင်ကောင်မလေးရဲ့နာမည်ဘယ်လိုညအမေသူတော်တည်တယ်တကမပြုံးမန်းတကင်ဆိုတော့တကကြီးမှာအဲ့လိုပေါ့မင်းသမီးတွေဥစဉ်တကကြီးရဲ့မြန်နန်းဥစ္စာကြည့်လိုက်တဲ့ခါမှလည်းမင်းသမီးလဲထက်တယ်တအားများတယ်အဲ့ဘာကြောင့်အလိုချင်လို့များများရဲ့ဆိုတာတပည့်တော်အဲ့ဒါအဖြေအားရှင်းရှင်းလေးပြတပည့်တော်ရှိမှရောက်လာတော့တအားချင်းရတော့ဒီညမသူတို့ကတပည့်တော်ပတ်စံပေးတယ်ဒီနေ့ရှူတင်ဖို့ဘယ်လောက်ကုန်ကြလဲ350ကုန်မယ်330ကုန်မယ်အဲ့ဒါမျိုး10ရက်စာသူတို့လှူမယ်သူတို့မန်ရမ်းတဲ့နေရာကိုနေမယ်အဲ့ဒါချိန်ရပြန်ဟမ်အဲ့ဒါချိန်ရပြန်ဒီကလက်မခံဘူးအော်လူငွေတော့ပေးတယ်မြန်နန်းတဲ့နေရာလူငွေလည်းလက်မခံဘူးအဲ့လိုနောက်တကားဒီကားအစလည်းဆိုအခု650ကိုကျန်တယ်ခင်ဗျသိန်း650ကိုကျန်တော့အဲ့ဒါအဖီးအကုန်လုံးပေးမယ်အဲ့အပြန်နန်းတဲ့နေရာကိုသူ့ပဲထားစီစဉ်သူစောင်းသူလုပ်ပြီးရင်သူ့အဲ့ဒီကားပေးအဲ့ရရတဲ့ပစံတော့ဝယ်ယူမှဒီလိုလည်းရှိတယ်ဗျာအဲ့ဒါကြောင့်တပည့်တော်ချင်းချင်းဖြစ်တာဆွေစည်းတဲ့လုံးနဲ့ဒီဖရားလေးကနေအဘအချင်းကြာမြင့်စွာနဲ့အဘဟာလား15ရဲ့ဝင်းကျင်ခအာကိုရောလည်းခုပဲပြောင်းနေတယ်80ပြည့်နေအလုံးကာလလေးတုန်းကမြမပြည်သူတွေကြာမှာအကြောင်းအရာတစ်ခုကတော်လေးကိုပြန်နေခဲ့ပါတယ်အဲ့ဒါကတော့ကိုရင်လေးတပါဟာရွှေကုန်းစီရောမြကြီးရဲ့သာဗနာတိုက်တဲ့ကိုဝင်ရောက်သွားခဲ့တယ်ဆိုတာပဲဖြစ်ပါတယ်စီပင်အောင်ဆောင်ရွက်ပြီ၃မြို့ဘာသာတာနာတော်ခုတုံးလို့ပြီ
မိမိကောင်းစားရေးအတွက်စော်ကားနှောက်ယှက်ဖြည့်ဆည်းသူများကိုဖော်ထုတ်ကားစီးကာဝယ်မည်လေမိမိခန္ဓာအသက်မငဲ့ကွက်ဖဲနိဗ္ဗာန်တရားရရှိအောင်ကြိုးစားအထောက်ရမှာဖြစ်တဲ့ကဲ့သို့အမျိုးဘာသာနာတော်အတွက်မိမိခန္ဓာအသက်မငဲ့ကွက်ဖဲကာဝယ်တားဆီးကြိုးစားဆောင်ရွက်သွားမည်ရွေချက်နဲ့တန်ဋိတန်ချပြီးတော့အမျိုးဘာသာနာအတွက်ဆောင်ရွက်နေပါလေ